Hello gang ဆံက mining swine focus from codominia.com ဒီနေ့ကျွန်တော်တို့ကအဲဒီ online server နေပြီးတော့online server ကနေပြီးတော့ဒီ company ကဝယ်ထားတဲ့ online server ပေါ့နော် easy star company ဒီမှာလာပြီး contact support နှိပ်လို့ရတယ်စသဖြင့်ပေါ့ဒါdollar $8ပဲပေးရတယ် .com တခုကို hosting တက်ကတော့3000 4000 euro ထင်တယ်4000ကျော်လောက်ယူမယ်အဲ့တော့ဒီ server တွေကျွန်တော် download တခုလုပ်ပြမယ်ကျွန်တော် server တွေမှာလာထည့်ထားတာ my family ဆိုတဲ့ folder အဲ့ folder ထဲမှာကျွန်တော်တို့တစ်ချက်ဖွင့်ကြည့်လိုက်ရင်ဒီမှာပေါ့ပုံ၅ပုံနဲ့ zip file တခုရှိတယ်ကျွန်တော်အခု zip file ရောပုံ၅ပုံကို download လုပ်တဲ့နေရာပြရမယ်အဲ့တော့အရင်ဆုံးကျွန်တော်ဒီမှာလာပြီးတော့အဲ့အတွက်ဒီမှာတိစောက်ထားတဲ့project ရှိတယ် project ကမိတ်ဆွေအဆင်ပြေလို့တိစောက်အားလုံးပုံမှန်မယ်ကျွန်တော်မှာ main မှာကျတော့အရင်သင်ခန်းစာတွေအတိုင်းပဲကျွန်တော်ဘာလုပ်လိုက်လဲဆိုတော့ editors တခုထည့်တယ် button တခုထည့်တယ်ဘတိုင်းအောက်မှာ progress bar တခုထည့်တယ်အဲ့ progress bar visibility မှာ gone ဖြစ်နေလိမ့်မယ်ပြီးရင် list view တခုထည့်တယ်အဲ့တန်ဖိုးကြီးအားလုံးကျွန်တော်ဒီမှာလာပြီးတော့ progress bar ရဲ့ edit text ရဲ့ list view ရဲ့ကြီးညာထားတယ် button ကိုဘာလို့မကြီးညာလဲဆိုတော့ button ကတခါတော့ကျွန်တော်တို့ခေါ်တုံးထားတယ်ဘာလဲ on click မှာ step down low image ဆိုပြီးတော့ စနှိုးထားတယ် invoke လုပ်ထားတယ်အဲ့ invoke လုပ်ထားတော့ step down low image ကိုဒီမှာ matter ရှိတယ် okay ပြီးတော့အဲ့တော့ကျွန်တော်တို့ download လုပ်ရမယ့် link တွေကိုလည်းကျွန်တော်ထည့်ပြီးသွားပြီ stream မှာ array list မှာမိတ်ဆွေကြီးလိုင်းကာဂျီ .jpg ကာဂျီ in school uniform.jpg my daughter me and my daughter.jpg my wife dan ကာဂျီ my family.zip ဆိုပြီးတော့စာရွက်ဒီပုံ၅ပုံနာမည်ရှိလိမ့်မယ်နော်ပုံတွေကို download လုပ်မှာ online က download လုပ်မှာဖြစ်တဲ့တော့အဲ့တော့ကျွန်တော် link တစ်ခုတည်ဆောက်ရမယ်မှာအားလုံးကို instantiate လုပ်ပြီးသွားပြီ reference လုပ်ပြီးသွားပြီ article လုပ်ပြီးသွားပြီ reference လုပ်ပြီးသွားပြီ private my stream my linkmy alike link x equal to ဆိုပြီးတော့ကျွန်တော်တို့က http colon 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 forward slash forward slash www.adsdstar.qmpn1company.co.com မြန်ဆောင်ကျွန်တော်ဘယ် folder ထဲမှာရှိလဲဆိုမိတ်ဆွေတို့ချက်ကြည့်ကြည့်အပေါ် app level 1တွားရင် public html ထဲမှာကျွန်တော်အပေါ် folder ကဒါလေး slim ဒီတန်နေရ my family ဆိုတဲ့ folder ထဲမှာရှိရဲအဲကြောင့်ကျွန်တော်ဒီမှာလာပြီးတော့ဗာပေးရမလဲmy family family okay ဒီ link နဲ့ကျွန်တော်တို့ download လုပ်ခြင်းနဲ့ picture ရဲ့နာမည်နဲ့တွဲလိုက်ရင်ကျွန်တော်တို့လိုချင်တဲ့ဓာတ်ပုံရပြီ။ဥပမာဆိုကြပါစို့ zip ဆိုရင် myfamily.zip ဆို zip ဆိုပြီးတော့တွဲပါပေါ့နော်။အဲ့လိုတွဲဖို့အတွက်ကျွန်တော်တို့အလုပ်သွားလုပ်မယ်။ဒီမှာမြင်းဆောင်ခံခဲ့လိုက်။မခံခဲ့လဲရ။ခံခဲ့ရင်လည်းကောင်းတယ်။ okay CEO တစ်ချက်နှိပ်မယ်။ CEO ကောတစ်ချက်နှိပ်ပြီးတော့ကျွန်တော်စပြီးအလုပ်လုပ်ကြမယ်။ button ကို click နှိပ်တာနဲ့ကျွန်တော်အလုပ်စလုပ်မယ်။ဒါပေမဲ့ button ကို click မနှိပ်ခင် list view ထဲမှာ hurry list လေးတွေတွားထည့်လိုက်အောင်မယ်။list item လေးဖြစ်တဲ့ဒီ string array လေးတွားထည့်လိုက်မယ်အခုကျွန်တော် browser ကိုခဏပိတ်လိုက်မယ်ဘာကြောင့်လဲဆိုတော့ကျွန်တော် journey motion ကိုဖွင့်ရမှာမဟုတ်လို့ browser ရော journey motion ရောဆိုရင်စက်ကဟန်ဝါနိုင်တယ်အဲဒါကြောင့်မလို့ save တစ်ချက်နှိပ်ပြီးတော့ဒီ link လေးတွေကိုကျွန်တော်တွားထည့်မယ် list view လေးကိုအဲ့တော့ list view.setEditor ပေါ့ list view.setEditor editor ဆိုပြီးကျွန်တော်ဗာထည့်ပါလဲ new array editor t string ကကျွန်တော်တို့ကအမှား string value ထည့်မယ်လို့ပြောမယ်ပြီးရင်ကျွန်တော်တို့ဒီမှာလာပြီးတော့ new set editor မှာကွင်းစားနဲ့လာမှာကွင်းပိတ်နဲ့သွားမှာအဲ့တော့ semicolon နဲ့ပိတ်မှာပြီးရင်ကျွန်တော်တို့ပမာအထည့်မှာလဲဆိုတော့ main.dist မှာထည့်မယ်ပြီးဖော်ပြမှာပြီးတော့ android.r.layout.simplex.1 ဖြစ်ဖော်ပြမယ်ပြီးရင်ကျွန်တော်တို့ကဘာကိုဖော်ပြမှာလဲဆိုတော့ hey string array ကိုဖော်ပြမှာဒီ string array ကိုကျွန်တော်ဒီ string array ကိုပေါ်ပြမှာတွားမိပါတယ်ဒီ string array နာမည်က my download url သူ့တွားယူမယ်ဆိုရင်ကျွန်တော်က string array ကို global တိစောက်ပေးလိုက်မယ်အဲ့ဒါ private sing string array image img array image array လို့ပြောထားမယ်သူ့ကိုကျွန်တော် button ဘုံမှာ assign မလုပ်တဲ့ဘဲနဲ့ဒီရောက်မှမှလာပြီးတော့ img array x equal to ဆိုပြီးတော့သူ့ကိုကျွန်တော် get resource resource folder ထဲတွားယူမယ် resource ထဲမှာ resource resource get ကျွန်တော်ဘယ်ရယူမှာလဲ string array အနေနဲ့ယူမှာဖြစ်တဲ့အတွက်ကြောင့် get string array r.array. ဆိုပြီးတော့ကျွန်တော်တို့ရဲ့ array နာမည်ကိုပေးလိုက် okay ဒါဆို string array ရတာပြီအဲ့ string array ကိုမှကျွန်တော်ဒီမှာပေါ်ပြမှာဖြစ်တဲ့အတွက်ကြောင့် img array လို့ထည့်ပေးလိုက် good အဲ့တော့ list view ရပါပြီ list view ရတာကိုကြည့်ဖို့အတွက်ကျွန်တော်ကဒီ journey motion ကိုချက် run လိုက်မယ်ခဏလေးစောင့် journey motion ကို run တော့မှာ user authentication journey motion for proc so na use that we go ကျွန်တော်ဒီမှာလာပြီးတော့ nexus 5.1.0 တကယ်ဆိုရင်တော့ကျွန်တော်အပြင်မှာ4.2.2ပဲသုံးနိုင်လေးပါတယ်မဝင်နိုင်သေးဘူးမကြမီဝင်ပြီဝင်ပြီ
start in virtual device ခဏလေးဆောင်ရမယ်ဒါဝင်ကိုရပြီอือဟွအဲ့တော့ကျွန်တော်ဒီမှာလာပြီး virtual device စတင်တဲ့အချိန်မှာကျွန်တော်လုံးဆက်ရှိရာကို set လုပ်သွားမယ် animation ကိုကျွန်တော် background ကနေ rank ထားထားလိုက်တယ် there we go အဲ့တော့ list view မှာ click နှိပ်တာကိုကျွန်တော်လှမ်းဖမ်းမယ် all view docs are on i tag click click center okay declare မှာပဲကျွန်တော်အလုပ်လုပ်ရမယ် declare ကိုနားထောင်ခိုင်းလိုက်မယ်အဲ့ဒါဆို declare ကိုနားထောင်ခိုင်းရင်ကျွန်တော်က declare မှာ enter ခေါ်ပြီးတော့ make main to implement ဆိုပြီးတော့အရင်ကတော့ကျွန်တော်ကဟိုဥစားအော်အဲ chocolate တွေကနေဟိုကိုမိုင် class ကနေသွားရအလုပ်လုပ်ခိုင်းတယ်အခုတော့ဒီ class ကိုနားထောင်ခိုင်းရင်သူကတော့ overall ရ implement method ကြာလာမယ်အဲ့ကနေပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ etur နဲ့ကိုကျွန်တော် click နှိပ်တဲ့ link ကိုထည့်ပေးမယ် etur.docs.txt task ကိုဘာလို့ထည့်ပေးမလဲဆိုတော့ img ary ရဲ့ array index number position ကိုထည့်ပေးလိုက်မယ် position ကဘာပေါ်မူတည်လဲ position က data list view မှာ click နေတဲ့ position အဲ့ဒီ position မှာရှိတဲ့ contact ကိုလမ်းယူလိုက်တဲ့သဘောပါပဲ good အဲ့တော့ edui.set task ကရပါပြီအလုပ်ဖြစ်လာမဖြစ်လာတကယ်စမ်းချိန်လည်းရပါတယ်ဒီမှာတော့ကျွန်တော် gen motion နဲ့စမ်းလိုက်မယ် bn run တစ်ချက်လုပ်လိုက်အာဒီကောင် compile လုပ်တာနည်းနည်းကြာနေမယ်တိခံပြီးဆောင်ရမယ်ခဏရက်မယ် okay gen motion စ run လို့ရပြီ bn run တစ်ချက်လုပ်လိုက်မယ် project compile လုပ်ပြီးလို့ run လို့ရပြီပြောရအောင်နော်ကျွန်တော်လေ့ထားတဲ့အတိုင်းပါပဲအားလုံး okay တယ်ကျွန်တော် my zip တော့ဟိုတစ်ချက်နေလိုက်အပေါ်မှာ my zip သွားရောက်မယ်အခုလိုဒီကောင်အပေါ်မှာတက်တာလဲဆိုတော့ကျွန်တော်က main ကိုတစ်ချက်သွားကြည့်လိုက်ရင်အပေါ်မှာ editor ဆဲ width ကို 35dB လို့ပေးထားတယ်ကျွန်တော်က 55dB လို့ချက်ပေးကြည့်အောင်အခုလိုလည်းသိရအောင်လို့ focus save ကို for ထားလိုက်တယ်ဒါကတော့ focus မလုပ်ခိုင်းတဲ့ဘောပါ focus မလုပ်ထားတဲ့အတွက်ကြောင့်မလုပ်ခိုင်းတဲ့အတွက်ကြောင့်အဲ့မှာအလိုလျောက် mouse ထောက်လို့မရဘူးလာပြီးတော့ mouse ထောက်လဲ keyboard ပေါ်မှာမဟုတ်ဘူးโอเคကျွန်တော်တို့မှာကြာကြည့်တော့ JPG အမစာတစ်ဖြင့်နှိပ်တဲ့ကောင်ဝင်နေလိမ့်မယ်ရပြီဒါဆိုကျွန်တော်တို့ download button ကို click နှိပ်လာမနှိပ်လာဆက်စီတော့မယ်ဒါပေမဲ့ပြည်နာတစ်ခုရှိနေတာ download button ကို click နှိပ်တဲ့ဒီမှာတန်ဖိုးဘာမှမရှိဘဲနဲ့ download button ကို click နှိပ်တဲ့အခြေအနေမျိုးလည်းရှိနိုင်တယ်အဲ့ဒါဆိုပြည်နာရှာပြရမယ်ကျွန်တော်ကအဲ့တော့ download button ကို click နှိပ်တဲ့အလုပ်ကဘယ်မှာလုပ်ရမှာလဲဒီမှာ download button click နှိပ်ရင် on click ကို xml ကနေပြီးတော့ info ကိုလောက်ထားတယ် start download image အဲ့ဒါကို click နှိပ်တိုင်းကျွန်တော်ဘာလုပ်မလဲဆိုတော့ string ary ကိုတစ်ချက်stream link ကိုတစ်ချက် LIKKY link key လို့တစ်ချက်ပြင်မယ် LIKKY ကမရဘူးထင်တယ်နော်ed url နဲ့ရနေပြီးတော့ .gettext.toString ဆိုပြီးတစ်ချက်ယူလိုက်မယ် come on ဘာလို့ဟန်တာလဲဒါလေးစောင့်ဟန်နေလို့ ed url .gettext.txttext.toString ပြောင်းလိုက်မယ် toString button နဲ့ okay အဲ့ကောင်ကျွန်တော်ခဏမိတ်ဆွေလို့ကျွန်တော် locker ကနေပြပေးမယ်ဒါမှမဟုတ် toast message အနေနဲ့ပြပေးမယ် @ust2.mattex လို့မခေါ်ဘဲနဲ့ကျွန်တော်တို့မှာ show toast and lock ဆိုပြီးတော့ show toast ကိုတစ်ချက်ပြလိုက်မယ် content ကတော့ main.dix မှာပြမယ် message ကတော့ကျွန်တော်တို့ရဲ့ align kk1 link key အဲ့တော့ save တစ်ချက်နှိပ်ပြီးတော့မိတ်ဆွေလို့ကျွန်တော် button နှိပ်တာနဲ့ pay link ကိုကျွန်တော်တို့ရလဲဆိုတော့တစ်ချက်ပြပေးမယ် bn run တစ်ချက်လုပ်မယ် jenny mock chin ပါပဲခင်ဗျာအော်ဖုန်းနဲ့တိတ်ပြလို့မကောင်းလေမိတ်ဆွေမရအဲ့တော့တစ်ချက်နှိပ်တာနဲ့ toast ပြလိုက်မယ်ကာဂျီတို့ jpg တစ်ချက်နှိပ်တာနဲ့ဒီ edit text မှာရောက်နေတဲ့ toast ပြလိုက်မယ်ကာဂျီ in school uniform me and my daughter ကိုပြလိုက်မယ်စာတစ်ပြည့်စာတစ်ပြည့် blah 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 ဆိုပြီးရနေလေမိတ် good အဲ့တော့ကျွန်တော်က toast လည်းရပြီဒါပေမဲ့ဒီ string ring မျိုးကျွန်တော်လိုချင်တာမဟုတ်ကျွန်တော်က online က download လုပ်နိုင်တယ် harry string နဲ့ပေါင်းတဲ့ကောင်မျိုးလိုချင်တာအဲ့တော့ဘာလို့ရင်းနေမလဲ linky လို့ကျွန်တော်မ string array ကိုကျွန်တော်ဒီကောင်ကိုရှေ့ရနေပြီးတော့ပေါင်းလိုက်မယ်ဘာနဲ့ပေါင်းမလဲဆိုတော့my link ဆိုတဲ့ post string နဲ့ပေါင်းလိုက်မယ် my align k my link plug ဆိုပြီးတော့ name ထားလိုက်မယ် good အဲ့တော့ပြီးရင်တော့တစ်ချက်လုပ်လိုက်မယ် make sure ဒီကောက်ကြရင်တော့ link asset ကိုတွေ့ရလိုက်မယ်အဲ့ link asset ကကျွန်တော်တို့ download လုပ်မယ် link မယ် journey mock chain အဲ့တော့ရွေးချယ်လိုက်တာ gaji.jpg နှိမ့်လဲနှိမ့်လိုက်တော့ link နဲ့တွဲလာတယ် http www.at star blah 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 အတော့အားလုံးတိကျရလိမ့်မယ် good အဲ့တော့အားလုံး okay နေပြီ okay နေကျွန်တော်တို့ဘာလုပ်တော့မလဲစတင်ပြီးတော့ download လုပ်တော့မယ် download လုပ်ရင်ကျွန်တော်တို့ဘာနဲ့ download လုပ်မှာလဲဥပဒေနဲ့ download လုပ်မှာseparate thread ဖြစ်တဲ့ background thread ကနေအဲ့တော့ background thread ကိုကျွန်တော်တိဆောင်မယ် class my tsk tags ကျွန်တော်တို့ async tags နဲ့ပဲတုံးမှာဖြစ်တဲ့အတွက်ကြောင့် ehdndf case နဲ့ class name ရဲ့ကြိုက်တာပြီးတော့ asy tsk async tags parent ရှိတယ်သူ့ရဲ့ပုံစံကိုပဲကျွန်တော်ပြအောင်မယ် prims parent ရဲ့သူကဒီမှာကျတော့ဒုတိယတန်ဖိုးကကျတော့ pro g p r o g i s s progress ရဲ့တတိယကကျတော့ reset တန်ဖိုးရဲ့ class ဖြစ်တဲ့ကြောင့်ကိုယ်စားကွင်မင်းရဲ့ခေါ်ထားသူကdo in background matter ကိုကျွန်တော်လှမ်းခေါ်မိမယ် do in background matter productive voice ဆိုပြီးတော့ဒါ override matter ထည့်လိုက်တာနေနော်
ခုဒီမှာတစ်ချက်ဖြတ်ထားမယ်ပြီးရင်ကျွန်တော်ရပြီ reset က reset လို့ဖြစ်နေတယ်တကယ်တော့ reset ဆိုရင် data type မရှိပါဘူးအဲ့ဒါဘာဖြစ်လို့လဲဆိုတော့ကျွန်တော်ကအလုံးမလုံးတယ်လို့ reset ကကျွန်တော်ဘာပေးမှလဲပြီးချင်တဲ့ tempo ဒီမှာလာပြောင်းလိုက်ဥပမာဆိုကြပါသူ string value ပေးမယ်ဆိုရင်ဒီမှာ string ပြောင်းလို့ပဲဒီ reset မှာလဲ string value return ပေးမယ်လို့ပြောလို့သင်နာထားတယ် good အဲ့တော့ကျွန်တော် number 1ကဒီ class ကို invoke လုပ်ဖို့လိုတယ်ဒီကနေပြီးတော့ instantiate new my tsk tag ဆိုပြီးတော့ instantiate လုပ်လိုက်မယ်ပြီးရင်သူ့ကျွန်တော်က dog ဆိုပြီး exe cut လုပ်လိုက်မယ်မေးစုလို့သင်ခဲ့ပေးတဲ့အတိုင်းပဲ exe မှာကျွန်တော် parameter ထည့်နိုင်တယ် string value ဆိုရင် string value integer ဆိုရင် integer ကိုကျွန်တော်ကအဲ့ဒီ class ကိုခေါ်တာနဲ့ exe ရဲ့ parameter မှာကျွန်တော်တို့ url tempo တစ်ခုထည့်ပေးလိုက်မယ်အောက်ကျွန်တော်ဘာမှတော့အလုပ်လုပ်တော့ဒီမှာအလုပ်လုပ်မဟုတ်ဘူးကျွန်တော် button click နဲ့လောက်အောင်ပေါ်မှာ sorry about that ဒီကောင်ကျွန်တော်အပေါ်တင်လိုက်မယ်ဟိုကောင်ချိတ်ဆက်မှုမရှိရတော့ကြောင်းနော်အပေါ်တင်လိုက်မယ်ဒီကောင်ရောပါမှာဆိုလို့အဲကျွန်တော်က start download email ကိုနှိပ်တယ်နဲ့ my task ကိုကျွန်တော်တို့အလုပ်လုပ်ခိုင်းမယ်ဒီအဲ့မှာတခါတည်း link key ကိုလှမ်းပို့ပေးလိုက်မယ်အဲတော့ link key ကိုကျွန်တော်လှမ်းပို့ပေးလိုက်ပြီဒီမှာလာပြီးတော့ဒီ toast message ပေါ်ပြတာကိုကျွန်တော်ဒုတော့ငုံမယ်ဘာမှဖြစ်ဘူးမလုပ်တော့ဘူး okay good အဲတော့ link key ကိုကျွန်တော်လှမ်းပို့ပေးလိုက်ပြီ link key ကိုပေးဘူးဆိုတာနဲ့ဒီဘက်မှာလာဖမ်းရမယ်ဘာနဲ့ဖမ်းရမလဲ string data type နဲ့ဖမ်းရမယ် string data type ကဘာရလာမလဲဆိုတော့ link key ကိုရလာမယ်ဒီမှာ string ဆိုရင်ကျွန်တော်ဒီရတဲ့ parameter ကလည်း string ဖြစ်သွားမယ်အဲ့ link key ကိုရလာရင်ဘယ်လိုဖမ်းမလဲဒီ link key ကိုဒီ string ဒီ string ကနေပြီးတော့ဒီရဲ့ parent ကဖမ်းလိုက်မယ် parent ကဖမ်းတဲ့အခါမှာ array value နဲ့ဖမ်းလိုက်မယ်အဲ့တော့ကျွန်တော်က array value နဲ့ရှိရမဟုတ်ဘာအနေနဲ့ရှိမှာလဲarray tempo နဲ့ရှိတာမဟုတ်ဘဲနဲ့အောက်ဖုံးလာတယ် array tempo နဲ့ရှိရမဟုတ်array tempo နဲ့ရှိရမဟုတ် tempo ကတစ်ခုပဲပုံမှာဖြစ်တဲ့ကြောင့် index မှာ0ကိုဖမ်းလိုက်ပေါ့နော်အဲ့တော့ကျွန်တော်တစ်ခါပြပြီးမိတ်ဆွေတို့ကိုshow to sam lot .show to ဆိုပြီးတော့ application contact ကတော့ main.this ကိုပဲပြမယ်သူ tools ကတော့ဘာကိုပြမလဲ pims parent ရဲ့ index number 0ကိုယူလိုက်ဘာကြောင့်လဲ parent က array ဖြစ်နေပြီးဒီမှာဆက်30ကိုကြည့်ပါပြီးရင်ကျွန်တော် brn တစ်ချက်လုပ်မယ် progress ကိုကျွန်တော်တစ်ခုထားရမယ်လို့ဆို in y မဲ့ထားလိုက်မယ်ဘာတမိုးကမပေးသေးဘူးလို့နောက်မှကျွန်တော်တို့ save ကူးပြောင်းရင်ပေးလိုက်မယ် save တစ်ချက်နေပြီးတော့ brn တစ်ချက်လုပ်လိုက်မယ်ခဏဆောင်ပါမှန်နေတော့အဲ့ Jenny motion နဲ့ RAM ပဲပြောလိုက်မယ်ဒီမှာခဏစောင့်ကြည့်မယ်ဆိုဒီတင်ကန်းတာကိုနှစ်ပိုင်းသုံးပိုင်းလောက်ကွဲတင်မယ်ဒီမှာတစ်ချက် download လုပ်တယ်ဆိုပြီးနှိပ်လိုက်တဲ့ခါမှာ application က crash ဖြစ်သွားတယ်ဘာကြောင့် crash ဖြစ်သွားလဲဆိုရင်တစ်ချက်ကြည့်ပါ oop no feeder ဘာကြောင့် crash ဖြစ်သွားလဲဆိုတော့ကျွန်တော်ဒီမှာတစ်ချက်ကြည့်မယ် isented testing isented download အမှတစ်ချက်နှိပ်ပြီးတော့ download button ကိုနှိပ်တိုင်းနဲ့ crash ဖြစ်သွားတယ်အမှကျွန်တော်တို့က error တစ်ချက်ကြည့်မယ်လို့ပြောလိုက်မယ် error တစ်ချက်ကြည့်တော့ကျွန်တော်တို့က window မှာ blah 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 parent okay ပုံမှာကြည့်လို့ရပြီ caused by runtime can't create handler inside the truck ဆိုပြီးတော့ handler ကိုကျွန်တော်တို့မအလုပ်နေတာလဲ show toast message ကိုပုံမှာတော့ပေါ်ပြရတာလဲ main truck မှာအလုပ်လုပ်နေတဲ့ show toast message ကိုbackground truck မှာတော့ပေါ်ပြရတယ်လို့အဲ့တော့ကျွန်တော် log app ပဲဖမ်းမယ် log app ဖမ်းမယ်ဆိုတော့ saw show toast and log dot show log show log ကိုတစ်ချက်ခေါ်မယ်ပြီးရင် show log မှာကျွန်တော်တို့ကဒီ string tempo က string tempo ဖြစ်တဲ့အတွက်ဘာမှထည့်စရာမလိုဘူး PIMS parent ရဲ့ index number 0ကိုလမ်းခေါ်ပြီးတော့ locket မှာကျွန်တော်တို့ output ထုတ်လိုက်မယ်ပြီးရင် run တစ်ချက်လုပ် there we go ရပြီကကြီးတော့ jpg download တစ်ချက်နှိပ်လိုက်တာနဲ့ကျွန်တော် locket ဖမ်းမယ် locket ကဘာနဲ့ဖမ်းမလဲဆိုတော့ filtering တစ်ချက်လုပ်မယ်ကျွန်တော်တို့ဖမ်းမယ် locket tempo warfare wifi web ဖမ်းမယ် okay တစ်ချက်နှိပ်ပြီးရင်ကျွန်တော် debug ကိုဖမ်းမယ်လို့ပြောဒါဆိုရင်မိတ်ဆွေကြည့်လိုက်ရင် http://edstar.com မြင်းဆောင် my family မြင်းဆောင်ကာကြီးတော့ jpg လို့ရလိုက်မယ်ဒါကိုမိတ်ဆွေက school uniform ကိုယူထားရင်လည်းကာကြီး in school uniform ပေါ်စားရဖြစ်ပေါ့ my family.zip ကိုယူထားရင်လည်း download လုပ်ရင် my family.zip ကို link ရလိုက်မယ်အဲ့တော့ link ကအောင်မြင်တယ်လို့ပြောချင်တဲ့ဘောပါ link အောင်မြင်ပြီဆိုကျွန်တော်စပြီးတော့ download လုပ်ရတော့မယ်အဲ့တော့ download လုပ်မယ်ဆိုရင်ကျွန်တော်ပုံမှန်မိတ်ဆွေတို့ download လုပ်တဲ့နေ့တင်ပေးပြီးသားရလားမရလားတော့ကျွန်တော်မသိဘူးအခုကျွန်တော် knock out ဆက်သွားမယ်ပါရဲ download လုပ်မယ်ဆိုကြတော့ကျွန်တော် link လို့ပြီ link ကိုကျွန်တော်က url link ပေါ့အဲ့တော့ url x equal to url object ဒီဆောင်မှာ new url ပြီးရင်သူ့ကိုကျွန်တော် pims parent ရဲ့0ကိုပေးလိုက်တာ url ကိုကျွန်တော်စာယူလိုက်တာဒါပေမဲ့ပြဿနာရှိနေတယ် url ကtry and guess strong with အမြဲတမ်းမှန်မှန်ဒီလုပ်ငန်းတင်ရအမြဲတမ်းမှန်မှန်နိုင်တဲ့ကြောင့် strong with try and guess ဆိုပြီးခေါ်လိုက်။ဘာဖြစ်လို့မှန်မှန်နိုင်လဲဒီ URL က main form URL exception ဆိုပြီးတော့
URL လမ်းကြောင်းမှမှန်တာတွေ तू အတန်ဖိုးပြီးတဲ့အချိန်မှာ dot တွေကြံခဲ့တာတို့ http မှာတည်ကြံခဲ့တာတို့စသဖြင့်ပြည့်နေတာဖြစ်တဲ့အခါကျရင်ဒီ exception ကို through လုပ်ပေးလိမ့်မယ် okay နံပါတ်1ကကျွန်တော်ဘာလုပ်ရမလဲ connection object တည်ဆောင်ရမယ် http url connection ကျွန်တော်က http client connection ကိုလုံးဝမလုပ်ရသေးဘူးမပူပါနဲ့လုပ်ရမှာပါ http url connection သူ့ကျွန်တော်က conanicdm connection လို့ပဲအရင်သင်ခန်းစာမှာပေးခဲ့တဲ့အတိုင်းပဲပေးမယ် connection ကိုနားလောက်ထားမယ်ဘာကြောင့်လဲခဏကြာရင် connection မပင်ပေးလို့ရအောင်လို့ဒီရောက်မှာမှာ connection x equal to ဆိုပြီးတော့url.get connect open connection ဆိုပြီး connection ဖွင့်ချလိုက်မယ်အဲ့တော့ connection ကိုကျွန်တော်ကဖွင့်ချလိုက်ပြီဆိုတော့ ਨੇ http casting လုပ်ပေးမှုပြောတယ် cache clock သူကအမှားလေးရနိုင်တဲ့အတွက်ကြောင့် cache clock ရဲ့ပြီးတော့ http connection နဲ့ url connection နဲ့ casting လုပ်ပေးရမယ် okay နောက်တစ်ချက်ကကြာကျွန်တော် connection ကိုပိတ်ဖို့လိုတယ်ဆိုတော့အောက်မှာ final လေး ny finally ဘာကြောင့်လဲဆိုတော့ကျွန်တော်လုပ်ငန်းတွေရလောက်တာပြီးဆုံးသွားပြီ background thread ကဒါပေမဲ့ connection မပိတ်ခဲ့ဘူးဆိုရင် data leaking ဖြစ်နိုင်လို့အဲဒါကြောင့်ကျွန်တော်အပေါ်မှာခွဲပြီးတိစောက်တာ if အကေများ connection က not is equal to net connection မှာတန်ဖိုးရှိနေတယ်ဆိုရင်နားမဟုတ်တော့ဘူးဆိုနားမဟုတ်တည်ဘူးဆိုရင်အလုပ်ပြီးသွားလို့မှမဟုတ်တင်ကျွန်တော်က connection.disconnect ဆိုတဲ့ method ကိုခေါ်ပြီးတော့ connection ကိုပိတ်ပေးလိုက်မယ်okay connection ပြပြီးွားကျွန်တော်ဘာလုပ်မလဲဆိုတော့ data တွေကို fetching ပြုလုပ်မယ် data reading လုပ်မယ်ပေါ့เนาะ data reading လုပ်မယ်ကျွန်တော်ဘာလုပ်မလဲလို့စဉ်းစားပါမလို့တော့ဘူး impute import string int is equal to null လို့တစ်ချက်ပေးရမယ်ဒီမှာမှလာပြီးတော့ import string ကိုတစ်ခါတည်းပိတ်ပေးမယ် if array များ int not is equal to null ဆိုရင်ကျွန်တော်ကint.close ဆိုတဲ့ method ကိုခေါ်ပြီးလိုက်မယ်ဒါပေမဲ့ပြဿနာတစ်ခုရှိတယ် int က exception တစ်ခုကိုပေါ်ပြီးလဲ IOE exception import output exception ပေါ့ IOE exception ပြောတာ okay ပြီးတော့ကျွန်တော်က import string နဲ့ဖတ်လို့ရပြီဆိုတော့ file ကိုစဖတ်တော့မယ်ဖတ်မယ်ဆိုရင်ကျွန်တော်က int is equal to new sorry connection.get import string ပေါ့ connection ရရင်ဒါရိုက် line ရုံနေမယ်တအားလွယ်ပါတယ် import string ကိုဖတ်မယ်ဆိုရင်ကျွန်တော်သင်ပေးပြီးွားဤ NIADV integer data type array minus 1မရောက်ခင်ဒီဖတ်မယ် while loop နဲ့ looping ပတ်မယ် why မှာကျွန်တော်ကဘာနဲ့ဘလို့အလုပ်လုပ်မလဲဆိုတော့ why မှာအကယ်ရီများ hari import string ins.ied re ဆိုတဲ့တန်ဖိုးက not x equal to na not x equal to minus 1 minus 1မရောက်မချင်းဖတ်မယ်လို့ပြောမယ် minus 1ဆိုရင်လုံးဝပြီးသွားတဲ့အချိန်ကြီးပြောတာအဲ့ဒီတန်ဖိုးကိုကျွန်တော် read ရဲ့ထည့်မယ်ဖတ်လို့ရလာတဲ့တန်ဖိုးပြီးအဲ့ re ကိုမှကျွန်တော်တို့ကshow tokens and logs doc ဆိုပြီးတော့သူကဘာလို့ log cast တခုပေါ်ပြပေးမယ် read demo က integer ဖြစ်တဲ့အတွက်ကြောင့်ကျွန်တော် string နဲ့ casting လုပ်လိုက်မယ် read x equal to ins.read not x equal to na ဆိုတာဒီမှာမှားနေတယ်ဒီကောင်ကိုကျွန်တော်ခဏဖြတ်မယ်ဖြတ်ပြီးတော့ဟိုနောက်ဆုံးခေါ်သွားပေးမယ်ဒီနောက်ပြတ်ဒါဆိုမှန်သွားပြီအဲ့တော့ကျွန်တော်စဖတ်နေပြီဖတ်လို့အောင်မြင်နေဆိုရင်တော့ဒီ demo ရလိမ့်မယ်အဲ့တော့ UI object လည်းတည်ဆောက်ပေးပြီကျွန်တော် log cast မှာ output လုပ်ပေးပြီအဲ့တော့အဖြေကိုတစ်ချက်ကြည့်ကြည့်မယ်ဒါ online ကနေ download လုပ်မှာဖြစ်တဲ့အတွက်ကြောင့်တစ်ချက်တတိထားပြီးကြည့်မယ် grade က combine လုပ်နေပြီဒါဝိကိုကျွန်တော် BMR တစ်ချက်လှုပ်ချလိုက်ပြီပြီးရင်ကျွန်တော်ဒီမှာ locker မှာနည်းနည်းကြီးကြီးမားမားရှာပြဖို့လိုတယ်အဲ့ locker မှာဒီမှာတစ်ချက်ကြည့်ကျွန်တော် graji.jpg ကို download လုပ်လိုက်ပြီဒါဆိုရင်ကျွန်တော်တို့က unfortunately close ဆိုပြီးပြလိုက်မယ်ဘာကြောင့် unfortunately close ပြလဲဆိုတော့ကျွန်တော်တွားပြီးတော့လေ့လာကြည့်မယ်သူ့ကိုကျွန်တော်က no filter နဲ့လေ့လာကြည့်မယ်အဲ့ဆိုရင်ကျွန်တော်တို့ doing background matter ရဲ့54မှာပြက်နတ်တက်တယ်လို့ပြောတယ်ဘာကြောင့်ပြက်နတ်တက်လဲဆိုတော့အတိအကျပြောတာရှိလားလို့ကြည့်လိုက်ရင် executing in background thread ကိုအလုပ်လုပ်နေတဲ့ asyntax မှာ thread run mixing internet permission ဆိုတော့မိတ်ဆွေတို့မှာတွေ့ရလိမ့်မယ် cost by java lang security exception permission deny permission ညှင်းဆိုခံရတဲ့ internet permission မရှိလို့ရတယ်အဲ့တော့ internet permission ကိုသွားပေးမယ် manifest ကိုတစ်ချက်လာဒီမှာသူကျွန်တော်က eusc use permission မှာ android.permission .network ဆိုပြီးတော့ ned and internet ဆိုပြီးတော့ပြောမှာ sorry network မဟုတ်ဘူး internet ဆိုပြီးတော့ချက်ပေးလိုက်မှာ internet come on android.permission. internet မရှိဘူးလားဟာ network state ကိုလည်းယူလို့ရတယ်ကျွန်တော်ကအခု internet လိုချင်တာ android.permission. အပြည့်အဝမရှိဘူးဖြစ်နေဘာကြောင့်လို့လဲ android.permission. network ရှိတယ် internet ရှိပြီ good ဘာကြောင့်အဆုံးက internet ကမတက်လာတယ်ရတယ်အဲ့တော့ internet permission ကျွန်တော်ယူပြီးွားပြီး VM တစ်ခေါက်ပြန်လုပ်ကြည့်မယ် internet permission မရှိဘဲနဲ့လုံးလို့မရအောင်ကျွန်တော်ဟိုတင်တန်းအရင်တင်ကန်းစာမှာဒွေမှာခရေရပြောခဲ့တယ်
ပြီးရမ်းတစ်ချက်လုံးမယ်ဂျန်နီမိုရှင်နဲ့တစ်ချက်ကြည်ထားမယ်ဒီကောင်ကျွန်တော်လော့ဂ်အုတ်နည်းနည်းထပ်ပြီးကြည်ထားအောင်မယ်အမားပါနိုင်တဲ့အတွက်ကြောင့်ပြီးရမ်းတစ်ချက်လုံးလိုက်ရင် internet permission ရှိသွားရင်ကျွန်တော်ဒီဘက် max ကိုယူမယ်ဆိုရင် no filter မဟုတ် filter နဲ့ယူမယ်ဆိုရင်ဒီမှာ01နေကျွန်တော် download လုပ်အောင်မေးဆိုတွေ့ရလိမ့်မယ်85 byte တွေကိုကျွန်တော် download လုပ်နေတာမေးဆိုတွေ့ရတဲ့ demo တွေက character တွေကို download လုပ်တာပေါ့ဗျာ character တွေ4ဆိုရင်ဘာစသဖြင့် dot comma တို့A ရို B ရိုစသဖြင့် download လုပ်နေတဲ့ဓာတ်ပုံကိုနည်းနည်းကြာနေလိမ့်မယ်။ဘာမှကြာတာမဟုတ်ဘူး။ကျွန်တော်ကအင်တာနက်ကနေ download လုပ်နေလို့အဲတော့ download လုပ်မှသိတာအောင်ကျွန်တော်ဘာလုပ်ပေးမလဲဆိုတော့သူ progress bar ထည့်ပေးမယ်။အဲတော့ progress bar ထည့်ပေးရလို့လားကျွန်တော်ထည့်ပေးသွားရင် progress bar လို့ progress bar ကိုပေါ်ပြဖို့ပဲလိုတာ။အဲတော့ပေါ်ပြမယ်ဆိုတော့ကျွန်တော်ကဘယ်လိုပေါ်ပြမလဲဆိုတော့ load the progress bar ကိုဒီပေါ်ပြခြင်းကနည်းနည်းရှုပ်တယ်ဗျာကျွန်တော်ခဏမှလုပ်မယ်။အဲဒီလင်ကန်းတော့ဒီမှာခဏရှင်းရမယ်။